ခလန်းလားပုံလေးအော်တဖုံမဲတင်လိုက်တာပါအဲ့ဒါလည်းလေဗမာနိုင်ငံမှာမဟုတ်ဘူးဘာလီမှာပေါ့နော်ဘာလီသွားရဲနဲ့အိုမီနီးယားဒေးကလပ်ကိုသွားတော့အဲ့ဒါရိုက်လိုက်တာလက်လက်ဆိုတာဟိုပြန်ဆိုးတာတော့မဟုတ်ပါဘူးပြောမယ်ဆိုတာတော့တည်ရဲဒါပေမဲ့လည်းခုနပြောဆိုပေါ့နော်ကိုကလည်းတင်ချင်တာပေါ့နော်နောက်ဒီပုံကြီးကိုစတစ်ကာအုပ်လိုက်မယ်ဆိုလို့ရှင်လဲအဲ့ဘလို့ပြောမလဲပုံပုံအစ်ကြီးလို့မကဘာဒါမှမနိုင်ငံမှာလည်းမဟုတ်ဘူးပေါ့နော်ဘာလီမိုက်ထားတဲ့ပုံဆိုနိုင်ငံခြားပုံဆိုပြီးတော့လို့ခွလုတ်လိုက်မယ်လို့ထင်တာပေါ့နော်အဲနောက်ဆုံးမဲ့လို့ပဲပြောပြီးတင်တာဒါပေမဲ့ချို့ကြလဲဝိုင်းစုကြတာပေါ့ဒါပေမဲ့လည်းအဲကို့ချစ်လို့စုတာပါချစ်လို့စုရဆိုတာလည်းအဲလက်ခံပါတယ်လို့နောက်ပြီးတော့အဲ့ဒါလည်းနောက်ဆုံးမှာပဲလို့နောက်တစ်ခါယူပြီးစုံမယ်လို့ရှင်လုံသားဝယ်ပါမယ်လို့ဟုတ်ကဲ့ပါပုံမှန်ဆိုကိုအဝတ်စားဆိုဒီဆိုင်တဲ့အထက်ပါလေပါတယ်ဟုတ်ဒါပေမဲ့ခါကြတော့ဘာလို့ပြောပေါ့ဒီကိုအရင်ချုပ်ပြီးထားတယ်ခံစားရလားဘယ်လိုတဲ့ပြောမှာစူမှာကြောက်တော့ခါကြလို့ဆိုရင်ကိုလည်းဝတ်ချင်တဲ့ပုံစံလေးမရှိဘူးပဲဒီစင်ပုံစံကတော့ဟိုးရင်ကလေးကအဲ့လိုမျိုးအရန်ကိုအဲ့လိုရိုးရိုးအေးအေးလို့ပုံစံမျိုးမဟုတ်ဘူးဇင်လာတဲ့ live ကောဇင်အဲ့လိုမျိုး social ဖြစ်တယ်ဇင်အတန်းငယ်ငယ်လေးကလေးကဇင်16နှစ်ရွယ်လေးကဇင်လေးမဆောက်တဲ့အချိန်မှာဇင်အဲ့ကလေးက6နိုင်ငံကြားရလဲဇင်ရောက်ဖူးနေပြီဆိုတော့နော်ကဘာပတ်နေပြီအချိန်မှာကြာတော့ဇင်ရဲ့အတွေ့အမြင်တွေကလည်းအလောက်ထိ traditional back ကိုတော့မရောက်ဘူးဟိုမှာသူ့ညာနဲ့သူပေါ့နော်အဲ့လိုမျိုးဝတ္တစားရ report ကြိုက်တယ်တစ်ချိန်လုံးပဲအဲ့လိုမျိုးအာဟိုဘလို့ပေါင်လေးတွေလမောင်းလေးတွေပေါ်မှာတော့ကြောက်နေတယ်တကယ်မြန်မာမျိုးသမီးပုံစံမျိုးတော့မဟုတ်ဘူးဇင်းရဲ့ပုံစံရဲ့ social life ကိုအဲ့လိုလာခဲ့ရဆိုတော့ဘောနော်ဇင်းအနေနဲ့တော့ဒီရေကူးပစုံနေရေကူးကံမှာရေကူးပစုံဝတ်တာလောက်ကိုတော့ဇင်းကတိတ်စာမဖွက်တတ်ဘူးဒါပေမဲ့အဲ့လောက်ကြီးရေကူးပစုံဒီမှာဟိုက်တာယူနေအပြင်မှာရှောက်သွားတယ် shopping ထွက်တယ်ဟို club သွားတယ်ဆိုတော့ကြည့်မကောင်းတော့ပြန်ဘူးမြန်မာမျက်စိနဲ့ကြတော့နိုင်ငံသားမျက်စိနဲ့ကြတော့လည်းအကြောင်းမဟုတ်ပြန်ဘူးဘောနော်ဆိုတော့ဒါလေးကအကြောင်းတိုက်ဆိုင်သွားတာပါလို့ပဲအခုဖြေတာတော့ဝိုင်းဆဲကြမှာအောက်မှာတည်တယ်ဟုတ်ကဲ့ဆန်နေကြတော့ဘယ်လိုကိုပုံများလဲဥမာရိုးရိုးရိုးစေချင်တာလေလည်းလည်းအော်သူတို့ fashion trend တစ်ခုတွင်လက်ခံတဲ့ဆန်နေတယ်အော်သူတို့နေရာကိုဝန်ခံစားလိုက်တော့လေကိုချစ်တဲ့ညပညာရှင်ရဲ့တမိုးရှိတဲ့နေရာလေးမမြင်စေချင်ဘူးပေါ့ဆိုတော့မဝတ်စေချင်ဘူးပေါ့ဇင်နာလည်းပါတယ်ဇင်ကလည်းခုနပြောလို့အဲ့တော့မှဇင်အောက်ကစကတ်ခံထားသေးတယ်အဲ့အဲ့တော်တော်ပြတ်တယ်သီလားဇင်မျက်စိထဲမှာတော့ဒါရက်တိတ်ပြီးတော့အထူးဆန်းမဟုတ်ဘူးကူးပစုံပဲပေါ့လေဒါ just swimming suit ပဲဒါပေမဲ့မပရိသတ်အနေနဲ့ကျတော့ဒါမျိုးလုံးရိုင်းနေဆိုတော့လည်းမှတ်မာရဲကိုမနိုင်ငံမှာနေနေဆိုတော့မြန်မာမျက်စိနဲ့ပဲကြည့်ရမှာပဲလीเนาะဆိုတော့ကိုကပြန်ရှော့ရပါတော့သူတို့အကြိုက်ကလေးလိုက်တော့နေရသူတို့ပြောတာလည်းမှန်နေရဦးအဲ့ဒါကြောင့်ကိုမျက်စိထဲမှာတော့ဒါတိတ်ဘာမှမဟုတ်ဘူးကိုတငယ်ချင်းတွေဆိုလည်းဘိုးမားတွေရှိနေတော့ကိုရဲ့အသွေးခေါ်ဝတ္တစားတာဆိုတော့အဲ့ဘိုးမားတွေလို့သူတို့တိတ်ကိစ္စမရှိဘူးလူတွေလည်းလိုက်ကြည့်မပြောတတ်ဘူးနေရအဲ့လိုမျိုးလေဟုတ်အဲ့ဆိုရင်ကျတော့ဟောပေါ့ဒီအဲ့ပုံလေးတကယ်တော့ချွတ်ကြအောင်လည်းငါ body ရမ်းမိုက်တယ် body အားကျဆိုပြောကြတယ်ခုတော့လိုချင်တဲ့ body ကိုရပြီလားမရပါဘူးခုတော့မှ gym မသွားဖြစ်တာနည်းနည်းလေးကြာသွားတော့လေအသားတွေကပြန်ပြော့နေလို့ခံစားနေရပါတော့အဲ့လို gym လောက်တော့တော့ fit မဖြစ်ဘူးပေါ့ကွာတည်နေရပေါ့နော်ဒါမှမဟုတ်ခုနပြောလို့ဟို gym သွားနေမသွားတော့ကွာကအားရမနေဘူးဟုတ်ကဲ့ပါအဲ့ဆိုစဉ်းကိုဘယ်လိုလဲဖြစ်ဖြစ်အော်ပရိသတ်ကြီးဇင်းကိုများများချစ်နိုင်ပါစေများများပို့ပြီးတော့စိတ်ပူပေးနိုင်ပါစေများများပို့ပြီးတော့လည်းစုနိုင်ပါစေလို့ပြောချင်ပါတယ်ရှင့်အမြဲတမ်းကြိုးစားနေပါမယ်ဟုတ်ကဲ့ကျေးဇူးပါ